နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်တမရလုံနိုင်ဖို့အဟန့်အတားဖြစ်နေတဲ့ဖွဲ့စည်းပုံဥပဒေပုံမှ59စာအပါအဝင်ဥပဒေကြမ်းတချို့ကိုဒီနေ့ပြည်ထောင်စုလွှတ်တော်မှာမဲခွဲတဲ့အခါ6ခန်းပဲ85ရာခိုင်နှုန်းမကျော်တာကြောင့်ဒီပုံမှတွေပြင်ဆင်မအောင်မြင်ဖြစ်ခဲ့ရပါတယ်မနေ့တော့ကလည်းတက်မတော်ကာကွယ်ရေးဦးစီးချုပ်ရဲ့လုတ်ပိုင်ခွင့်တချို့နဲ့ပြည်ထောင်စုလွှတ်တော်အတွင်းတက်မတော်သားတွေရဲ့အချိုးကျပါဝင်မှုကိုရှော့ချမဲ့ NLD ပါတီရဲ့အဆိုပြုချက်တွေလုံလောက်တဲ့ထောက်ခံမဲမရပဲအရေးနိုင်ခဲ့ပါတယ်။ဒါကြောင့်ဖွဲ့စည်းပုံပြင်ဆင်ရေးမှာလွှတ်တော်ရဲ့အခြေအတင်ဆွေးနွေးတာမျိုးထက်ဆစ်ဆက်ဆွေးနွေးတဲ့ဏ္ဍာန်ကသာပိုးပြီးတော့အရာရောက်မယ်ဆိုတဲ့သုံးသပ်ဝေဖန်မှုတွေလည်းရှိနေပါတယ်။ AFP သတင်းဆောင်ပါကိုကိုဝင်းခန့်မောင်ပြောပြပါမယ်ရှင်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှုကြမ်းတွေကိုပြည်ထောင်စုလွှတ်တော်မှာပြန်လည်အခြေအတင်ဆွေးနွေးပြီးမနေ့တနင်္လာနေ့မတ်လ10ရက်နေ့မှာစတင်မဲခွဲခဲ့တာပါ2008ဖွဲ့စည်းပုံအခြေခံဥပဒေဒုတိယအကြိမ်ပြင်ဆင်ရေးဥပဒေမူကြမ်းပါပုံမှန်14ခုတည်းကနှစ်ခုပဲထောက်ခံမဲ့အများစုနဲ့အတူပြုနိုင်ခဲ့ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်32ကာကြီးနဲ့32ခါခွေးပါအိုမင်းမစွမ်းဆိုတဲ့စာသားကိုတက်ကြီးရွယ်ဦးဆိုတာနဲ့အစားထိုးပြင်ဆင်တာမတန်မစွမ်းဆိုတာကိုမတန်စွမ်းလို့အစားထိုးပြင်ဆင်နိုင်ခဲ့ပြီးတမ်မတော်ရဲ့လုပ်ပိုင်ခွင့်နဲ့ပတ်သက်တဲ့အခြေခံဥပဒေပါပြဋ္ဌာန်းချက်တွေကတော့ပြင်ဆင်ဖို့လိုအပ်တဲ့ထောက်ခံမဲ့မရခဲ့ပါဘူးဒီလို NLD ပါတီရဲ့အဆိုပြုချက်အများစုရှုံးနိမ့်ခဲ့တာနဲ့ပတ်သက်ပြီး NLD လွှတ်တော်ကိုယ်စားလှယ်တို့ကတော့ကြိုတင်မျှော်လင့်ပြီးသားပါလို့ဆိုပါတယ်ဒါမဲ့အတွက်လည်းတွက်ထားပြီးသားပါအဲဆိုဒီပုံမှာတော့ကိုယ်အနေနဲ့ပါမှပြောစရာမရှိဘူးဒါမဲ့တခုပဲရှိတယ်ပြည်သူတွေကဘယ်သူပါပါလဲဖြူဘယ်ဟာဖြူလဲဘယ်ဟာမဲလဲကွဲပြားမှာကျမတို့ကတော့ပထမအချိန်မှာတော့လည်းအတွေ့အကြုံမိသားဖြစ်တဲ့အတွက်ကြောင့်မှန်တာလည်းမှန်တာလည်းဆိုရင်တော့အရင်တော့လည်းဒီလိုပဲဆိုတော့အခုလက်ထိတော့ပုံပြီးကျမတို့ကတော့မှတ်မထားပါဘူး။ဘာကြောင့်လဲဆိုတော့ဟိုပြုပြင်ပြောင်းလဲခြင်းစိတ်ကဘောက်ပြောင်းလဲလာတယ်လဲဆိုတဲ့အခြေအနေရဲ့အပေါ်မှာကြည့်ရောလည်းအရင်တော့အတိုင်းပါဘာမှမပြောင်းလဲပါ။ဟုတ်ကဲ့။လက်ရှိပြည်တော်စုလွှတ်တော်မှာကိုယ်စားလှယ်စုစုပေါင်း900နီးပါးရှိပြီးထောက်ခံမဲ85ရာခိုင်နှုန်းကြားမှပြင်ဆင်နိုင်မဲ့ပုံမှန်တွေအတွက်ကိုယ်စားလှယ်အယောက်900ရဲ့ထောက်ခံမဲရဖို့လိုအပ်ပါတယ်။NLD လွှတ်တော်ကိုယ်စားလှယ် 380 ဦးရှိပြီးတမရော်ဒါလွှတ်တော်ကိုယ်စားလှယ်က 166 ဦးတိုင်းရင်းသားပါတီတွေတခြားပါတီတွေနဲ့တတိပုဂ္ဂလကိုယ်စားလှယ်တွေကအစုစုပေါင်း68ဦးပြည်အောင်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီက40ဦးရှိနေတာဖြစ်ပါတယ် NLD အနေနဲ့ပြင်ဆင်ခြင်းနဲ့ပုံမှန်တွေပြင်ဆင်နိုင်ဖို့ဆိုရင်သူ့ကိုယ်စားလှယ်တွေရဲ့မဲအပြင်နောက်ထပ်မဲ100ကျော်ထောက်ခံမှုလိုအပ်ပါတယ်တိုင်းရင်းသားပါတီခေါင်းဆောင်တချို့ကတော့စည်းစက်ညီတိုင်းနဲ့နီးနဲ့သာအောင်မြင်နိုင်မယ်လို့ပြောနေကြပါတယ်။ထောက်ခံဆန္ဒမဲတွေ95ရာခိုင်နှုန်းအထက်ရလာဖို့ဆိုရင်ဟိုစည်းစက်ဆွေးနွေးညီတိုင်းနဲ့ process ကလိုကိုလိုပါတယ်။နော်ဒီလွတ်တော်ထမ်းမှာရောက်လာပြီးဒီဘိတ်လုပ်ပြီးတော့ကျွန်တော်တို့တစ်ဖက်နဲ့တစ်ဖက်ညှင်းခုံယုံနဲ့တော့ဟိုသဘောတူညီနိုင်မယ့်အချက်တွေရဖို့လည်းနက်ခက်ခဲတယ်။ရေးနိုင်ရတဲ့ NLD ရဲ့အဆိုပြုချက်တွေထဲမှာစည်းကမ်းပြေဝသောပါတီစုံဒီမိုကရေစီစနစ်ဆိုတဲ့အသုံးအနှုန်းအစားစစ်မှန်သောပါတီစုံဒီမိုကရေစီစနစ်ဆိုတာနဲ့အစားထိုးရေးအပါအဝင်တက်မတော်ကာကွယ်ရေးဦးစီးချုပ်သည်လက်နက်ကိုင်အဖွဲ့အားလုံး၏အကြီးအကဲဖြစ်တယ်ဆိုတဲ့ပြဋ္ဌာန်းချက်တွေနဲ့နိုင်ငံဝန်ထမ်းများပါတီနိုင်ငံရေးနဲ့ကင်းရှင်းရမယ်ဆိုတဲ့ပြဋ္ဌာန်းချက်တွေကိုပြင်ဆင်ရေးတွေလည်းပါဝင်ပါတယ်။ဒီနေ့မတ်လ17ရက်နေ့ဗုဒ္ဓဦးနေ့မှာတော့ဖွဲ့စည်းပုံပုံမှ436ကာကြီးနဲ့အကျုံးဝင်တဲ့ပုံမှနဲ့ပုံမှကွဲ15ခုကိုစုစည်းထားတဲ့ပြင်ဆင်ချက်တွေကိုဆက်ပြီးမဲခွဲဆုံးဖြတ်ကြမှာဖြစ်ပြီးစုစုပေါင်းအချိန်6ရက်ကြာမယ်လို့ခန့်မှန်းထားပါတယ်